တိဖူကကလေးမွတ်မှန်တင်တယ်သူတို့ကမွတ်မှန်ပါသူတို့ကတက်ပြီးသားပါသူတက်မွတ်မှန်တင်တာသွားပြီးတော့အရင်ပင်မနဲ့အဲ့ညာနောက်ဆုံးနေပဲဆန်းနေစတဲ့တဲ့နားရမရှိဘူးအဲ့ဒါနှစ်ပတ်စတိုက်တင်လိုက်တော့အဲ့ညာနောက်ဆုံးနေဆိုစိတ်လည်းရှော့ပင်မနောက်ဒါပေမဲ့ဘလော့ပင်မအမေစီတော့သွားတယ်အမေစီပြေးသွားတယ်ထမင်းခွင့်ချိန်မဟုတ်ရင်တော့လည်းပြန်လာထမင်းခွင့်ချိန်ဆိုတော့ထမင်းလေးခွင့်ပြေးပေါ့နော်အဲ့ဒါနဲ့အမေစီကလည်းပြန်လာပုံအရင်ပင်မပြီးတော့ကျေးဝတ်ထူကနွမ်းလဲအိပ်ပြဖြစ်နေတဲ့အချိန်မှာအေကန်တကောင်ကိုလည်းဖွင့်လိုက်တယ်အမျိုးသားထိုင်တဲ့အေကန်ပေါ့ကိုအေကန်ဒီဘက်မှာတတ်တတ်အမျိုးသားထိုင်တဲ့အေကန်ကိုဖွင့်လိုက်တဲ့ခါကျတော့ဖြုံတိုင်းဖုံတိုင်းဆိုပွားတယ်ပါကြဘာမှမဖြစ်ကိုကတိတ်တော့မလန့်တော့ဘူးလန့်တဲ့တဲ့ဆင်းတော့မှပါအဲအမနစ်ပါလဲဆိုကြည့်တော့မှဝီလက်တွေအိမ်မှာလာပြီးတော့မှနောက်ပြန်မှလည်းကြော်စားရှိရကြော်ချက်ဆရာကြီးချက်ဝီလက်တွေသူတို့ကမမို့လို့ပျော့အောင်လာလုပ်ပေးသွားတာပါဟိုကိုကကိုမထင်တာသူတို့ surprise လုပ်လိုက်တာပါလုံးမဲ့လို့မထင်တာโอเคရှင်အဲ့တော့ wheelet တွေကိုကျေးဇူးတင်ပါတယ်ကိုကကွန်ဆင်တော့ဒီတိုင်းလေးပဲဟိုဘာမှဖြစ်မှာမဟုတ်ပါဆော်လေးဟိုကလေးတွေတင်နှန်းကြောင်းမဲ့ကိုကဇောကန်နဲ့နုပြန်သမားထုံးစံတိုင်းနဲ့နုပြန်အလုပ်ပွဲပူဇောကပ်ပါတယ်အမနဲ့မိုးနေ့တတိယတတိယချင်းဒီနေ့ဆိုအော်ဥယေဒီနေ့ပါနေလဲဥရ30နှစ် anniversary โอเคဆိုဒါပဲဒါနဲ့ပဲအလုပ်ကိုပြေးကြရတာပဲလေအချစ်လည်းပါမှဖြစ်မယ်အဲ့အချစ်နောက်ကမှကန့်နေခြင်းတစ္ဆာတရားပါပဲတက်လာအမေလာမသိဘူးဟုတ်ကဲ့ဟုတ်ကဲ့ဟောအဲ့အယုတ်ပိုင်ရှင်ခုရိရှာလို့မတွေ့သေးဘူးဝီလက်တွေလည်းဝိုင်းရှာပေးနေအဲဝီလက်တွေတည်းမဟုတ်အပြင်ဖန်နဲ့ကဖြစ်မဲ့ထင်တယ်အဲ့အယုတ်ပိုင်ရှင်လေးကိုရှာနေကြပါတယ်အော်မိဘကတော့ဗာနဲ့မှအခုဆိုမမို့အမေက68နှစ်ဘလို့မှတမိုးဖြတ်လို့မရတဲ့အရာလေးခင်မွန်းတဲ့ကတော့ဒါကတော့ခိုးဘွားပေးရဲ့ဟိုနေမဲ့လေးဟိုပါနီဖြစ်ပဲလို့ပဲသူမသူများကအဲ့ဒါအကျွေးအောင်အကျွေးဆန်အဲ့လိုမခံယူမမပါနီဖြစ်တယ်ဒီလိုပဲခံယူပါတယ်မို့အမေနဲ့ပတ်သက်လို့ကတော့ဘလို့မှတမွန်းဖြတ်နေတဲ့အရာပါပဲ။အဲအခုဆိုပိုးလို့ဥထားရတာပေါ့အမေကို။ကျေးဇူးများကြီးချင်ပါတယ်။ကျေးဇူးပါ။